သာသနာတော်နေ့2565နှစ်မြန်မာတက္ကရာ1383ခုနှစ်ခရစ်နှစ်5ရက်6လ2021တနင်္ဂနွေနေ့ရန်ကုန်တိုင်းဒဂုံမြို့တိတောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရှိုးဝဝင်းကျောင်းမဘုဂဒနာဓမ္မရိပ်သာကြီးတွင်မှဒီကနေ့မိမိတို့တက်ဆွမ်းသမျှလှူဒန်းပူဇော်ကြသည့်လူရှင်အလုမမိသားစုပေါင်းတော်ကောင်းများကတော့အလုဒာယီကမ္မကျောင်းဒာယီကမ္မဒေါ်နွယ်ရင်ဝင်တာယရနာများဖြစ်ကြတဲ့ကိုရဲခွန်ခိုင်ဦးနဲ့မိသားစုပေါင်းတော်ကောင်းတို့မှတာယရနာကိုရဲဤဝိနည်းမင်္ဂလာကိုကြောင်းပြုပြီးရှင်ဝင်းကျောင်းမောဂုတ်ဝတ္တနာဓမ္မရေးသားဤတွင်မှအာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲရည်မှန်းလေးရဲ့လူတော်ငွေ9000ကျပ်ဓမ္မပူဇာလူတော်ငွေ3000ကျပ်ဈေးပရိသတ်ပင်လူတော်ငွေ3000ကျပ်နှင့်ရေခဲမုတ်တို့ကိုစက္ကန့်လှူဒန်းပူဇော်ကြတာဖြစ်ပါတယ်ဒီကနေ့အလှရှင်အလှမမိသားစုပေါင်းတော်ကောင်းများကမိမိတို့တက်ဆွမ်းသမျှလှူဒန်းပူဇော်ကြသလိုနောက်ထပ်ထပ်မံပြီးတော့ဒီကနေ့လှူဒန်းပူဇော်ကြသည့်အလှရှင်အလှမမိသားစုပေါင်းတော်ကောင်းများကတော့ရှိဝဝင်းကျောင်းမောဂုတ်ဝတ္တနာဓမ္မရေးသားဤတွင်မှလာစဉ်လာစဉ်ဆွမ်းနိုင်သမျှစက္ကန့်လူတန်းပူဇော်ကြတဲ့အလှရှင်အလှမမိသားစုပေါင်းတော်ကောင်းများကတော့အလှဒါယီကမ္မဤရန်ဒါယီကမ္မဤဒေါ်သိန်ကြီးအောင်ကဘာမုံအေးချင်းမိသားစုအပေါင်းတော်ကောင်းတို့မှလာစဉ်လာစဉ်တလလင်း2-3ချက်လိုအပ်သလိုအသုံးပြုနိုင်ရန်စွန့်ခဲဝယ်ပေါ်စဉ်ပစ္စည်း၄ပါးလိုအပ်သလိုအသုံးပြုနိုင်ရန်စက္ကပ်လှူဒန်းခြင်းပူဇော်ဝင်ဒေါ်မလရှိုးဝင်းရွှေဆိုင်မိသားစုပေါင်းတော်ကောင်းများမှလည်းအယုံစွန့်တွဲလှူဒန်းခြင်းဦးတန်းညောင်းဒေါ်ညူမိသားစုပေါင်းတော်ကောင်းတို့မှလည်းပဲအွန်လိုင်းတရားအလှူတော်ဖြစ်စက္ကပ်လှူဒန်းခြင်းကျောင်းမြေအတွက်ရည်မှန်းပြီးတော့လှူဒန်းခြင်းဈေးပရိသတ်ပင်အတွက်ရည်မှန်းလှူဒန်းခြင်းအလုံးစုစုပေါင်းအလှရှင်လူမမိသားစုတွေပေါင်းစုပြီးတော့လူတန်းပူဇော်ထားတာ98000နဲ့290နဲ့ငါးချက်စက္ကပ်လူတန်းပူဇော်တာဖြစ်ပါတယ်အလှရှင်အလူမမိသားစုတွေမိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနဲ့ဆက်ဆက်ပြီးတော့ဒီကနေ့အနုမောဒနာတရားလေးတူတူဟောပါမယ်တမယာသည်တလုံးဘလို့သုံးမလဲတရားတော်လို့ဒီကနေ့တူတူမှတ်သားလိုက်ပါဘာတရားလဲလေအဲ့တော့ဒီကနေ့လူရှင်လူမမိသားစုပေါင်းတတော်ကောင်းတို့အားမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့အဆုံးအမတရားတော်ဒီနေ့လည်းပဲမလွတ်တဲ့ဘုရားတရားတော်နေလေးပဲကိုက်ညီမဲ့အဆုံးမတရားတော်လေးမှတ်သားစေရလိုက်နာစေရတရားတော်လေးလို့ဒီလိုယူဆပြီးတော့ဒီကနေ့ကျေးဇူးပြုပေးတာဖြစ်ပါတယ်။တမယာသည်တလုံးဘလို့သုံးမလဲဆိုတဲ့ဒီတရားကလေးကိုမဟောကြမနာကြခင်အလှရှင်အလှမမိသားစုတွေအားလုံးကိုယ်စိတ်နှဖျားကျမ်းမာကြစေဖို့ယံချမ်းသာကြစေဖို့ယံရည်တမ်းလျက်မေတ္တာရှိထားကမေတ္တာပို့တာသောဂါထာနှင့်ဓမ္မသဘင်စတင်ပါမည်။အာယုန်တစ်ပါးစိတ်မသွားပဲနာယူကြည်ညိုကြရအောင်။ဒုက္ခပတ္တာသနိဒုက္ခဘယပတ္တာသနိဘယ။သောကပတ္တာသနိသောကဟွန်းတို့တပိပိပါဏိနော။ဒုက္ခပတ္တာဆင်းရဲဒုက္ခကြောက်ရွံ့ပါပေကုန်သော။တပိပိကျွင်းမဲ့ဩသောအလုံးစုံလေးဖြစ်ကုန်သော။ပါဏိနောအလုဒာယိကမ္မကြောင့်ဒာယိကမ္မဒေါ်နွဲ့ရင်ဝင်သာယရဏများဖြစ်ကြသောကိုယ်ရေခွန်ခိုင်ဦးနှင့်မိသားစုအပေါင်းအလုဒာယိကမ္မယန္ဒာယိကမ္မဒေါ်သိန်းကြီးအောင်ကဘာမိသားစုအပေါင်းအာလုံသောအလုဒာယကအလုဒာယိကမ္မမိသားစုအပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောခொနီသားသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နေဒုက္ခစာကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့မှလည်းကင်းဝေးကြအကုန်သည်ဟွန်းတို့မဟုတ်ချမသွေဖြစ်ကြပါစေကုန်သည်ဘယပတ္တာကြောက်လန့်မဲ့အဘိဘိနှင့်တွေးကြုံ၍နေကြလေကုန်သောတပိပိကျွင်းမဲ့ဩသောအလုံးစုံလေးဖြစ်ကုန်သော
Banino, Aludaikama, Jandaikama, Dono Yen Wen, Tayeranamia Pichado, Guye Konkai Uni, Mitasu Abao, Aludaikama, Yandaikama, Dodenji, Angava, Mitasu Abao, Alondo, Aludaika, Aludaikama, Mitasu Abao, Idia Didanago, Nayu Jinu Nija, Gondo, Konya, the Mitama, Mesuitia, Nabrida, Aboundro, Gondo di. Nebeyasa, Bian Kade Male, Ginyin Ya Gondi, Hondu, Mocha, Madripsijabazi, Gondadi, Doga Bada, Suyin Doga, Piabada, Do Jayoda, Babi Gondo, Tabibi, Jeme, Odo, Alonso, Lipsi Gondo, Panino, Aluda Igama, Jonda Igama, Dono Yen Wen, Ta Yerenam Yapsijado, Guye, Konkai Uni, Vidasu Abao, Aluda Igama, Yenda Igama, Dodinji, Angaba Midasu Abao Aludaika Uzu Win Tomalane Shua Win Shuizai Midasu Abao Aludaika Udanya Aludaika Ma Donyu Ni Midasu Abao Si Brida Vin Ludanya Gondo Aludaika Ludaika Ma Midasu Abao Chaumi Edwe Yiman Biro Ludanya Gondo Aludaika Ludaika Ma Midasu Abao Alondo Damami Sweetiana Brida Aboundro Gondo Di Nidoga, Sadoga, Kadi, Male, Kinya, Gondi, Hondu, Mocha, Madwip, Shijavazi, Gondadi, Hondu, Yakuzua de, this Azagane, Bolua de, Medada, Shangwa Jao, Achei Meja, Guzi, Gonga, Chema, Chanda, Yui, Wandaro, Munaina, Bazi, Gondadi. Illusion, Luma Bidasurini, Alondo, Tamami Sui, Yogi Drosini, Diana, Brida Dwigu, Tudu Jinny, Luingli, Hopia Bime, Dea, Badiarele, Tamia Dilo, Belo Domele, Sure Deagli, Ero, Tigni Tamami Sui, Diana, Brida, Boundro, Gondo, Ah, Tamia Dilo, Piolaitane, Yogi Drosini, Bazet him, Ah. Chendoama, Dijababe, Ero, Tamia di Rupiola Dane, the Boko Dabi, Tamia diha, Chendibe, a Chendi Jaide, Boguri, a Dreddo, Tamia diga, a Simbibi, Melu, a Chendi Majaide, Boguri, Dredjaro, Tamia digaro, a Simbira, Tonsa Mabe, a little Tonsa, Shide, and Italima. The Zondi Yoga, Damia di Dilon, La Bide, Swin, Damia di Majaide, Boku Garo, Payamale, Malo Boku, Damia di Majaiba, Wudu, Dia Danning, now Damia di La Bia Legion, La Biro, Damia di Bia Legion, so Biro, Diluri, Amyadi Twada de, Toda di Twada de, Erilu, Amyad Toda, Twade, Boku di Leve, Meshi Mala Shimala. Absolu le me in Kumajaita Damia di Bia Gonga so Bio. Erilu, Amya Doda, Trotte Lurile, Shinine. Adamia di Majaimandi, Adane, Didamia di Buji, Jeje la Bia Gonga so Bio, Erilu, Amya Trotte, Bogurile, Shigong Shinine. Tabi Melu, Damia di Jaide, Boguri, Edwajaro, Jesu, Tenlaida, Oh, Damia di Lu Aniranga, Jesu, Tenlaida, Wanda, Laida, Dilu Lurileve, Machina Mura. Shinai Mare, Ludago, a Jai Demu, Ludago, Say Demu, so the Edwajang, Jai Dari le Shinine, Majai Dari le Shinine, Jai Da, Majai Daha, Amaro, Mahobu, Dilumayame. Jai Queen Shire, Majai Queen Shire, Tavi Melu, Dodagarama, Bondro Gondo, Eddie the Zondi Yoga, Damia di Delu, Damiali, Dili, Delon, La Bilo, Eddie Damia di Ligu, Guga, Majai de Bogu, Shichem, Shibazi. Tidamia dili de lon la bien, oh Tamia dili heso biro, go majaibe, majainado leve. Eri damia dili, majaide damia dili go. Sali nene te, the jali nene te, yili nene, the kare, yo mui biro. Mimiro se danya, psi on taula yen, hara di lipsit nine, jamma ye dwelleve, tau goodipsit nine. Erilu Mimiruga Nyen U don't that poor option a Yimajirala Yijirala. E Ero
Loga Ludariga, Damia Didalon, La Bilu, Kuga, Sali Te, the Jali Te, Biro, Pure Doubt that day, Satan, you see, and Bawama, Benia, Mama, Tokamiago. The Zondi Yoga, Damia Dili, La Bilu, Eri Damia Dili, Gu Sali Te, the Jali Te, Yiline, Pure Biro, Gu Satania, Pshion. Doubt that day, Satan, you lee, she nee, Benia, Benini, Assembly Dwabi. Dumiaga, Damiadi la being, Guga, Majede, Kajaro, Damiadim, Jay, oh, Salite, the Jalite, Yiline, Pio, Dolido, Gua, Chemajai, be Melu, Chuline, and Aline, Yo, Bido, Dolide, Kama, Gu Jayde, and eat ham you, Yao. Gu Majede, Ayongu doing, Gu Jayde, and eat Hali, Yao, Ne. Gu Yangu, a jump you, Bido, Gu Lu, the Lu, don't die yam, any Lu, don't die yam, Boa, same be Wusura, Mishibu. ကောင်းလားဆိုပြီးတော့စိတ်ဆိုးနေတဲ့ပုံကိုယ်ရှိတယ်လို့ဩတမ်းမြာတိငါတော့မကြိုက်ဘူးဒါပေမဲ့ကိစ္စမရှိဘူးငါဆက်တရားလေးနဲ့ဖြောတော့လိုက်မယ်ဟဲ့ဆိုတဲ့ပုံကိုယ်အဲ့ဒီနှစ်ယောက်ကိုရှင်းကြည့်လိုက်မယ်ဆိုလို့ရှိရင်ငါမကြိုက်တဲ့တမ်းမြာတိလာပြီးတာတော့မှအတန်လေးစိတ်ထဲမှာကြိတ်ပြီးတော့ကိုယ်မကြိုက်တာယူထဲမပြောဒါပေမဲ့လို့အေးတရားယူခဲ့ဟိစားယူခဲ့ဟိကဲကိုယ်ဖြော
ဟေးဒါကြောင့်မိမိတို့ရဲ့ဘဝမှာတမယာတိပြီးမဲ့ပုဂ္ဂိုလ်တွေကလည်းအများကြီးရှိတာပဲတရားပြီးမဲ့လူတွေရှိတယ်စားပြီးမဲ့လူတွေရှိတယ်ရေးပြီးမဲ့လူတွေရှိတယ်ဒါလေးကိုကိုကအကောင်းဆုံးဖြစ်အောင်အသုံးချတတ်ဖို့ပဲလိုအပ်တယ်ဒီတဲ့ဆိုတဲ့ဟိုးငြုပ်တီးပြီးတဲ့ပုဂ္ဂိုလ်တွေတောင်ရှိနိုင်သေးတယ်အဲ့တော့လောကကြီးမှာအများကြီးမကြုံရမှာလားကြုံရမှာလားကြုံရမှာဗျာကြုံရမှာအဲ့တော့ဦးဇင်းတို့ကျေးဇူးတော်ရှင်အက္ခမဟာပဏိတာမဟုတ်ကိုဇေရောဘုရားကြီးဒီတရကလေးဦးဇင်းတို့ခဏခဏဟောရတာအလုံးအင်မတမ်းမှမှတ်သားစရာလဲကောင်းလို့အချင်းညိုစရာလဲကောင်းလို့မဟုတ်ဇေရောဘုရားကြီးဟာဒုတိယကဘာစီကြီးဖြစ်တဲ့ခါကျတော့ပြီးရလွှားရတတော်ကောင်းများကြီးပုံရခွေရပေါ့ဗျာအဲ့ဒီလိုပြီးရလွှားရပုံရခွေရအဲ့ဒီလိုအခက်ခဲမျိုးကြီးဒုတိယကဘာစီကြီးဖြစ်နေတဲ့ချိန်ခါမှာပြီးရလွှားရချိန်မှာတခါလေကူကြီးတစ်ခုတွေ့လိုက်တဲ့အခါကျတော့အဲ့ဒီကူတွေဝင်ပြီးတော့ဆရာတော်ဘုရားကြီးကပုံနေတာလားတရားတွေကြိုးစားအထုတ်နေတာလားတရားတွေကြိုးစားအထုတ်နေတာပါဗျာဒုတိယကဘာစစ်ဆိုတာတမယာသီးတဲ့ဘယ်ကမလဲတမယာသီးပေးတယ်လို့ပြောလို့ဘယ်ရမလဲတမယာသီးထက်အများကြီးဆိုးတာပေါ့ဒုတိယကဘာစစ်ကြီးဖြစ်တာဒီဘာပေးလိုက်တာတမယာသီးပေးလိုက်တာဒါပေမဲ့လို့ကျေးဇူးတော်ရှင်အက္ခမဟာပဏိတာမဟုတ်ကိုဆရာတော်ဘုရားကြီးကအဲ့ဒီတမယာသီးကိုချိုးတယ်ခါတယ်ဒီပြောမနေဘူးအေးတရားယူခဲ့ကွာစားယူခဲ့ကွာရေနေနေယူခဲ့ကွာဆိုအာရပန်းရတောက်ထက်လိုက်တဲ့ဆရာတော်ဘုရားကြီးကခန္ဓာဉာဏ်ရောက်သွားတာပေါ့ဗျာမှန်ပါဗျာဘဝဘလောက်အရသာရှိတယ်လေရှိပါပါအေးဘဝအမောတွေကိုပြေးပြီးတော့ယောဂီများဦးစင်းများယနေ့ချိန်အထိကြီးညိုလို့မဝတဲ့ဆရာတော်ဘုရားကြီးဖြစ်သွားတာကိုယ်မကြိုက်တဲ့တံမြာသီးတလုံးကိုတခါတည်းတရားတွေစားတွေရည်တွေနဲ့ဖြောပြီးတောက်ချလိုက်တဲ့အတွက်ကြောင့်ပေါ့ဗျာဒုတိယကဘာစီကြီးဖြစ်တာအဲ့ဒါတံမြာသီးတလုံးတော်ပေးတာပဲကိုယ်မကြိုက်တဲ့တံမြာသီးကိုယ်မကြိုက်တဲ့တံမြာသီးကြီးလာပေးတာအဲ့ဒီထဲမှာငြိုသီးတောင်ထည့်ပေးလိုက်သေးတယ်ဟုတ်လားနော်အမှန်ပါဗျာအေးအဲ့တော့အဲ့ဒီဥပမာကဲ့သို့ဘဝမှာမိမိတို့တွေ့ကြကြုံညဆုံညရအောင်မှကြိုက်တာတွေလည်းကြုံရမှမကြိုက်တာတွေလည်းကြုံရမှအဲ့ဒီလိုကြုံတဲ့အခါမှာအဲ့ဒီတမယာသီးလေးကိုအသုံးချတတ်ဖို့တော့အရင်မကြည့်ဘူးလားဟုတ်ပါရဲ့ထိုးပြီးမှားတယ်ဗျာအေးအသုံးမချတတ်ရင်တော့ကို့အတွက်အနှောင့်အယှက်တွေဖြစ်နိုင်တယ်အဲ့ဒီတမယာသီးကိုကိုကအကယ်၍သားလျင်အသုံးမချတတ်ဘူးဆိုရင်အေးကိုကဗိုက်တာမင်စီတွေလည်းအများကြီးတောက်ထားတယ်။တံမြာသီးရေတွေလည်းထပ်တောက်မယ်ဆိုရင်တော့အစာရင်သွားထိအောင်ပါနော်။မှန်ပါဗျာ။တံမြာသီးကိုအသုံးမချတတ်ရင်ကတော့အစာရင်လည်းထိခိုက်နိုင်တယ်၊ကျန်းမာရေးလည်းထိခိုက်နိုင်တယ်၊အသက်တောင်မှအန္တရာယ်ရှိနိုင်တယ်ဗျ။မှန်ပါဗျာ
တမယာတိကိုအသုံးချတတ်တဲ့ပုံကိုယ်တွေအတွက်ကြတော့အမောလည်းပြည်တယ်ကျမ်းမာရေးလည်းကောင်းတယ်အမူလည်းပြည်တယ်အဲ့ဒီတိုင်းပဲတဲ့ဘဝမှာတွေ့စရာကြုံစရာတွေဆုံစရာတွေအများကြီးရှိတဲ့အထဲမှာကိုကြိုက်တာတွေလည်းမပါနိုင်ဘူးလားပါနိုင်ပါတယ်ဗျာကိုမကြိုက်တာတွေလည်းမပါနိုင်ဘူးလားအဲ့လိုပါတာတွေကိုအကျိုးရှိအောင်ကိုကြိုက်သည်ဖြစ်စီမကြိုက်သည်ဖြစ်စီမကြိုက်တာကြီးကိုလာပေးရင်တောင်မှကို့အတွက်အကျိုးရှိအောင်အသုံးချတတ်ရင်ဘဝဟာနေပျော်ပြီအဲ့ဒီလိုမှအသုံးမချတတ်ရင်တော့ဘဝမှာအခက်ခဲတွေနဲ့မကြုံရမှာလားကြုံရမှာလားကြုံရမှာပါခင်ဗျာအေးအခုကျေးဇူးတော်ရှင်အကမဟာဗန္ဓိတာမဟုတ်ဆရာတော်ဘုရားကြီးရဲ့တာရကကိုပြန်ကြည့်ရင်အလွန်အမတန်မှကြီးညိုစရာကောင်းတယ်အလွန်အမတန်မှမှတ်သားစရာကောင်းတယ်ဒုတိယကဘာစစ်ဒီဒီဟူသောတမယာဤတလုံးလာပြီးတာတော့မှအဲ့ဒီတမယာဤကိုတခါတည်းစားဤတရားဤထည့်ဖြောတော့လိုက်တာကဲခန္ဓာဉဏ်ရောက်ပြီးတော့တရားလူတရားမြတ်ဤရသွားတာဗျာအဲ့ဒီတာရကဤမမှတ်သားရမှာလားမှတ်သားရမှာလားမှတ်သားရမှာပါဗျာအခုကိုဗစ်ကဘာကာယောဂါကြီးကြာရောက်နေတယ်အခုကိုယ်ဘေယောဂါလို့ခေါ်တဲ့ကဗ္ဗကယောဂါကြီးကြာရောက်တဲ့အခါကျတော့ကဗ္ဗကယောဂါဆိုတာတကယ်ကတော့တမယာသီလာပေးတာပေါ့ဗျာမှန်ပါဗျာကဗ္ဗကယောဂါဆိုတာယောဂီသရောဇင်းဒီတမယာသီမကြိုက်တဲ့လူကိုဘာလာပေးနေတာတမယာသီလာပေးနေတာဗျာတမယာသီမကြိုက်ပါဘူးဆိုတဲ့လူကိုတမယာသီရောပါရောပါယူသွားစမ်းမှာမကြိုက်ပါဘူးပြောလို့မရဘူးယူသွားစမ်းမှာလို့ပေးနေတာ ਨੇ အတူတူပဲနော်တမယာသီမကြိုက်ပါဘူးဆိုတဲ့ပုဂ္ဂိုလ်ကိုတမယာသီလာပေးနေတယ်လို့ပဲအခုကဗ္ဗကယောဂါကြီးဖြစ်နေပြီကဗ္ဗကယောဂါကြီးဖြစ်နေရတော့အပြင်လည်းမသွားရစီးပွားရေးတွေလည်းကိုလှုပ်ချင်တယ်လို့လို့မရကုသိုလ်ရေးတွေလည်းပဲဖျားသွားလို့မရအကြောင်းတည်းလို့မရဆိုပြီးတော့အဲ့လိုအခက်အခဲဖြစ်နေတဲ့အခါကျတော့ဟာဖျားလည်းသွားလို့မရအကြောင်းလည်းတက်လို့မရကျိတ်တာလည်းပဲသွားလို့မရစီးပွားရေးလည်းလုပ်လို့မရကဲမထူးတော့ဘူးငါကိုယ့်ကိုယ်ကိုတတ်သိမယ်ဆိုရင်တော့လောကကြီးလူရှိမှာမဟုတ်တော့ဘူးမှန်ပါဗျာဖျားလည်းသွားလို့မရဘူးကြောင်းလည်းတက်လို့မရဘူးကျိတ်တာလည်းသွားလို့မရတော့ဘူးဆိုရင်ကဲတို့ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့အခုလိုအွန်လိုင်းတရားစကမ်းမွေတွေရှိတဲ့အချိန်ခါမှာကိုယ့်အိမ်မှာကိုယ်နေရင်းနဲ့တစ်ချိန်ရရင်တစ်ချိန်ကြိုးစားမယ်ဟိတ်နှစ်ချိန်ရရင်နှစ်ချိန်အားထုတ်မယ်အပြင်မထွေးရတော့ကိုယ်ဤနဲ့မှာကိုနေပြီးတော့တရားအားထုတ်မှာပေါ့ရိတ်တာမသွားရရင်ကိုယ်ဤမှာအားထုတ်မှာပေါ့ကိုယ်ဤမှာနာမှာပေါ့ဟာကိုယ်ဤမှာအိမ်ဆောင်တောင်ရသည်အိမ်တောင်ကျက်တည်ရှိသည်အိမ်မှာကြိုးစားတော့ပိုးတောင်ကောင်းသည်ဆိုပြီးတော့အဲ့ဒီလိုကြိုးစားအားထုတ်မယ်ဆိုရင်အဲ့ဒါတမယာသီတစ်လုံးကိုမကြိုက်တဲ့တမယာသီတစ်လုံးကိုတရားနဲ့ဖြောတော့တာနဲ့မတူဘူးလားတူပါရဲ့เออไอ้หลูมาမဟုတ်ဘဲနဲ့ကိုမကြိုက်တဲ့တမယာသီလာပြီးရကောင်းလားဆိုပြီးတော့စိတ်ဆင်းရဲပေါက်ကွဲမယ်ဆိုရင်တော့ဖြင့်ကိုပဲပင်မှန်းမှာမှန်ပါပါဘုရားเออဒါကြောင့်တို့ဒကာဒကမအပေါင်းတော်ကောင်းတို့အဲ့ဒီတမယာသီကလေးကိုအသုံးပြုတတ်သည့်အတွေ့အကြောင်းယေရှုတော်ရှင်အက်ကမဟာပဏိတာမဟုတ်ဆရာတော်ဘုရားကြီးသည်ဒုတိယကဘာစစ်မှာတရားဓုတရားမြတ်ဒီမရဘူးလားတော်ပါပါဗျာ။အေးမကြိုက်တဲ့တမယာသီးနဲ့တူတဲ့ဒုတိယကဘာစစ်ကြီးကိုမကြိုက်တဲ့ဒုတိယကဘာစစ်ကြီးကိုအသုံးချတတ်တော့မဟုတ်ဆရာတော်ဘုရားကြီးတရားဥတရားမြတ်တွေရသွားတယ်။မှန်ပါပါဗျာ။အခုကဘာကာယောဂါကြီးကြာရောက်တဲ့အချိန်ခါမှာလဲကဘာကာယောဂါကြီးကိုကြိုက်တဲ့လူဒီမှာရှိမလား?ရှိပါ့။ဘယ်မှာမှမရှိနိုင်ဘူးဒီမှာလည်းမရှိနိုင်ဘူးဘယ်မှာမှလည်းမရှိနိုင်ဘူးဒါပေမဲ့လို့အဲ့ဒီမကြိုက်တဲ့ကဘာကာယောဂါကြီးကြာရောက်တဲ့အထဲမှာအရှင်ဘုရားတပည့်တော်မကကာယောဂာကြီးတောင်ကျေးဇူးတင်ရမလို့ဖြစ်နေတယ်ကဗ္ဗကာယောဂာကြီးအတွင်းမှာပဋ္ဌာန်းနေလေအများကြီးရွတ်ဖြစ်တယ်တရားတွေလည်းအများကြီးနာဖြစ်တယ်ဖေယတရားတွေလည်းပိုအားထုတ်ဖြစ်တယ်ဖေယဆိုတဲ့ယောဂီသရောဇင်းနေမရှိဘူးလားရှိပါရဲ့အဲ့ဒါကိုမကြိုက်တဲ့တမယာသီးကိုတရားနဲ့ဖြောတော့တယ်လို့ခေါ်တယ်မှန်ပါပါဗျာဘဝဟာကိုမကြိုက်တဲ့အရာတွေကိုအသုံးတက်အောင်လုံးတက်တဲ့ဆိုရင်စောစောကကိုမကြိုက်တဲ့တမယာသီးတစ်လုံးလာပြီးရင်တရားနဲ့ဖြောတောက်တောက်တက်တဲ့အကျင့်ရှိမယ်အဲ့ဒီစိတ်ဓာတ်ရှိမယ်ဆိုရင်ဘဝဟာအလွန်အင်မတန်မှနေပျော်တယ်ဘဝမှာလူဖြစ်ရကျိုးနဲ့တယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့အဲ့ဒီတမယာသီးလာပြီးရကောင်းလားဆိုပြီးတော့စိတ်ဆင်းရဲမယ်ကိုယ်ဆင်းရဲမယ်ပေါက်ကွဲမယ်ဆိုရင်တော့သူ့ဘဝဟာအဓိပ္ပာယ်မရှိဘူးတဲ့အကုသိုလ်တွေကြီးပဲဖြစ်နေမယ်စိတ်တွေကြီးပဲဆင်းရဲနေမယ်ကိုယ်တွေကြီးပဲဆင်းရဲနေမယ်ဘဝမှာအောင်မြင်ဖို့မလွယ်ဘူးဒါကြောင့်ဒီကနေ့
အလူရှင်အလူမမိသားစုရေးကြောင်းတကားကြောင်းမရေးယဟန်တကားယဟန်မရေးနဲ့အာလုံးသောဓမ္မမိတ်ဆွေယောဂီတော်စင်တွေကိုဦးဇင်းများကဖျားဟောနေလည်းပဲမလွတ်ရလေအောင်အနုမောဒနာတရားလေးတူတူဟောလိုက်ပါပြီ။တမ်မယာသည်တလုံးဘလို့သုံးမလဲ။ဘာတရားတွေလဲ။တမ်မယာသည်တလုံးဘယ်လိုသုံးမလဲတရားတော်မှာအေးတမ်မယာသည်တလုံးတမ်မယာသည်တလုံးပေးလိုက်လို့တမ်မယာသည်ကြိုက်တဲ့လူအတွက်ပြဿနာမရှိပေမဲ့လို့မကြိုက်တဲ့လူကိုသွားပြီးတော့ပေးမိရင်တဲ့ပြဿနာတွေမဖြစ်နိုင်တာလားဖြစ်နိုင်တာလားဖြစ်နိုင်ပါလေဗျာဒါပေမဲ့လို့ကိုကတမ်မယာသည်မကြိုက်ရင်တောင်းမှလာပေးတဲ့ပုံကိုယ်ကိုကိုကဘာမှချိုးရခါတယ်ဒီကြိုက်တယ်မကြိုက်တယ်ဒီပြောမနေပဲနဲ့ကဲတရားလေးနဲ့စားလေးနဲ့ရေလေးနဲ့ဖြော်တော့လိုက်မယ်ဟဆိုရင်အမောလေးပြေးမယ်အမူလေးပြေးမယ်ကျမ်းမာရေးလေးကောင်းမယ်အဲ့ဒီအတိုင်းပဲမိမိရရှိထားတဲ့ဘဝမှာမကောင်းတဲ့အာယုံတွေမကြိုက်မကြိုက်တဲ့အာယုံတွေအခုဒုတိယကဘာစိတ်ကြီးလို့ခေါ်တဲ့အလွန်အင်မတန်မှဆက်စုပ်စရာအာယုံတွေကိုဗစ်ကံယောဂါကြီးလို့ခေါ်တဲ့အလွန်အင်မတန်မှယုံမုန်းစရာကောင်းတဲ့အာယုံတွေနဲ့တွေ့တဲ့အခါမှာအဲ့ဒီအာယုံတွေကိုအကြောင်းပြုပြီးတော့ရတဲ့အခွင့်အရေးကိုအကောင်းဆုံးဖြစ်အောင်အသုံးချသွားမယ်ဆိုရင်တန်မြာသည်တလုံးကိုမကြိုက်တဲ့တန်မြာသည်တလုံးကိုတရားနဲ့ဖြောတော့တယ်လို့အရသာရှိတယ်အေးအခုကာယယောဂကြီးအတွင်းမှာကုသိုလ်တွေအများကြီးရတရားတွေအများကြီးရသွားတဲ့ပုံကိုယ်တွေမရှိနိုင်တာလားရှိနိုင်တာလားအဲ့ဒါတမ်မယာသည်ကိုအဲ့ဒါမိမိတို့စွမ်းနိုင်တဲ့မြတ်ကြားလေးနဲ့ဖြောတော့တယ်လို့အကျိုးရှိသွားတဲ့ပုံကိုယ်ဒီလို့ဒီလိုနားလည်ရမယ်နော်ဟုတ်ပါဗျာအေးဒါကြောင့်ဒီကနေ့လူရှင်လူမမိသားစုတွေအကြောင်းတကားအကြောင်းမယန္တကာယမမိသားစုတွေနဲ့အားလုံးတော့ဓမ္မမိတ်ဆွေတရားနာပရိသတ်တွေကိုတူတူချင်းချင်းလိုရင်းအနုမောဒနာတရားလေးယေရှုပြုပေးလိုက်ပါပြီဘာတရားတွေလဲတမ်မယာသည်တလုံးဘလို့သုံးမလဲကဘာကယောဂာကြီးဖြစ်လို့စိတ်ညစ်ပါတယ်ဆိုပြီးတော့အိမ်ထဲမှာငိုနေမျက်ရည်လောက်ပါမလားလောက်ပါဘူးဗျာမလောက်နိုင်ဘူးဗျာအဲ့တော့ဦးဇင်းတို့ခဏခဏပြောသလိုပဲကဘာကယောဂာကြီးကဖြစ်တဲ့အိမ်ထဲကလည်းအပြင်လည်းမထွက်ရဘူးဘာမှလည်းမလုပ်ရဘူးဆိုပြီးတော့စိတ်ညစ်လို့အရက်ဒီတောက်နေမယ်ဆိုရင်တော့အရက်ဒီလောက်ပါမလားမလောက်နိုင်ပါဘူးဗျာဒါကြောင့်စိတ်ညစ်နေမယ့်အစားအတတ်နိုင်ဆုံးကိုယ့်ဘဝကိုအကောင်းဆုံးဖြစ်အောင်အကောင်းဆုံးကုသိုလ်တွေမလုပ်ရမှလားလုပ်ရမှလားလုံးရမှာပါဗျာ။အေးအဲ့လိုအကောင်းဆုံးဖြစ်တဲ့ကုသိုလ်ကောင်းမှုတွေကိုလုပ်မယ်ဆိုရင်အခက်ခဲတွေကြားထဲကနေကုသိုလ်ဖြစ်အောင်လုပ်မယ်ဆိုရင်တမယာသည်ကိုတရားနဲ့ဖြောတော့တာနဲ့အတူတူပဲအဲ့ဒါဆိုရင်မိမိဘဝလေးအေးချမ်းမယ်အမှုပြေမယ်အမောပြေမယ်ပြေမယ်မိမိဘဝအောင်မြင်မှုတွေရမယ်ဒါကြောင့်မိမိတို့တတ်ဆွမ်းတမယဘယ်လိုအခက်ခဲတွေနဲ့ပဲဂျုံဂျုံဘယ်လိုပြဿနာတွေနဲ့ပဲဆုံဆုံကိုယ်စွမ်းနိုင်တဲ့ဌာနကောင်းမှုကိုယ်စွမ်းနိုင်တဲ့သီလကောင်းမှုကိုယ်စွမ်းနိုင်တဲ့ဘာဝနာကောင်းမှုတို့ကိုကျင့်ကြံကြိုးကုပ်ပွားများအားထုတ်ကြ၍ဘဝအမောပြေးနိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်တွေဖြစ်ကြပြီလင်ဘဝဒုက္ခမှန်သမျှကလွတ်မြောက်နိုင်ရတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒေနမမေးမလေယောမဘောမတန်ထထန်သောအပ္ပမရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်သတည်းသာဓုသာဓုသာ